ูไตจ่อเด้อบมุดูดี TNL ตะพ่นเน่สิกกองซีโร่ลีดีชั้นบี้เน่เหมี่ยวไปบูเซนเน่ดีมันลีอัสเซ็ตบ่ลีไอ้โมโกบัดนี่มาไตปวยดิตลอดเลผิดเน่เลโลดีอะป้ายมาผิดเน่เลจ้าบ่าเด้อเออဒီအဲ့ဒီဘူဆယ်နဲ့မိုးကိုဘက်ကတိုက်ပွဲအခြေအနေလေးတွေနောက်ဆုံးအခြေအနေလေးပေါ့လေဘယ်လိုများရှိပါလဲသိပြသေးဗျ။အာဟုတ်ကဲ့ဒီတိုက်ပွဲကတော့စကူရနေမာရောအခုနေရလို့ဖြစ်တယ်။အာဒီမြုပ်နယ်ကတော့ကုခန်မြုပ်နယ်ရဲ့ဒီမူဆယ်မြုပ်နယ်နဲ့မိုးကိုမြုပ်နယ်တုံးနေရတုံးမြုပ်နယ်ပေါ့အဲ့မှာအန်တီအထက်မှာတော့ဟိုကူးချိန်တော့ဖြစ်တယ်။မနေ့ကတော့တိုက်ပွဲဖြစ်ပွားတော့အာခုနှစ်ချိန်ရှိတယ်။အာဒီนี่ก็တော့ดรอเซ่တော့มูเซ่မြို့เนี่ยในคุกขาမြို့เนี่ยเป็นมาผิดแอมผิดเลยแล้วที่อ่ะแต่ว่าดีเซ่ก็ไม่ดีอ่ะดิโอเคดูไอ้มูเซ่เนี่ยมูเซ่คุกขาบ่เลยมูเซ่คุกขาไปไอ้นันคับบัดนี่บ่ไอ้บัดนี่อ่ะไตปวยอ่ะโหยะบ้องตลอดเลยจาနေပြီလို့လည်းသိရပါတယ်ကျွန်တော်တို့သိရတဲ့လောက်ဆိုရင်လာနေချီပြီးလို့တော့ဖြစ်နေတယ်လို့သိထားတော့လေအဲ့တော့ဒီလောက်ထိရှေ့จาနေတဲ့ไตปวยอ่ะဘာကြောင့်များဟိုဖြစ်နေရတာပါလေအဲနောက်ဒေသခံတွေရောဘယ်လိုများရှိနေပြလဲကျွန်တော်တို့သိထားတယ်တော့ဒေသခံတော်တော်များများလဲအဲဘေးလို့ရရှောင်ပြေးနေရတယ်လို့သိထားလို့ပါအဲ့အခြေအနေလေးလည်းသိပြနေပုံဘုဟုတ်ကဲ့ဒီတိုက်ပွဲကတော့ဇူလိုင်လလောက်ကနေစတာပေါ့ဇူလိုင်လဒီပြည့်ရှိအာဩဂတ်ရဲ့အခုစက်တင်ဘာပေါ့ဒီ၃လထက်မှာတော့အချိန်အပြည့်ကတော့50ကျော်ရှိသွားပြီဒီဒီပြည့်တိုက်ပွဲဖြစ်ပေါ်လာတော့အာဒီဒီတခါနေထွက်ပြေးနေရတယ်ဆိုတော့ထက်တိုက်ပွဲအကြောင်းကိုထွက်ပြေးရလဲအစားအစားလို့ရှိရင်တော့ဒီအဓိကဒီ15မိုင်စကန်လို့နံပါတ်ကစကန်လို့ဒီလက်ကျလောက်ဒီလက်ကျလောက်တောင်းတာအဲ့ပဲချမ်းကနေဒီကြီးဝအတွင်းတို့တော့တောက်လျှောက်ပဲအဲ့ဒီကူကြီးလက်လက်ကြီးရန်တမ်းဖြစ်ခတ်လို့ကြီးဝထမကြရဲ့ကြာရောက်ပေါ်ပွဲရှိတယ်လူကြီးတွေကြီးတယ်လူကြီးကြီးတယ်စသဖြင့်အဲ့လိုမျိုးရတာရမဒီရတော့ထွက်ပြေးရတာဖြစ်တယ်ဒီတိုက်ပွဲရတာမှဖြစ်သွားတာမဟုတ်သူပြေးရတော့ဒီတော်ရင်းပိုင်းမှာဖြစ်တယ်ဒီဒီရခံတွေကတော့အများဆုံးတော့ကျွန်တော်ပြေးတာတော့ဒါဇလန်ဇလန်ရောဇလန်ရောတွေကထွက်ရောင်းမှာထွက်ပြေးရတော့များတယ်ဒီအခုကတရရဖြစ်တဲ့တိုက်ပွဲကတော့ဒီရခံတွေထွက်ပြေးရတော့အတေးမီအမှုတွေရတယ်ဟုတ်ကဲ့ TNL နဲ့ဒီစစ်ကောင်စီနဲ့တိုက်ပွဲဖြစ်နေတဲ့အတဲမှာပေါ့လေ TNL ဘက်ကပါဝင်ပြီးတော့တိုက်ခိုက်တဲ့အဖွဲ့အစည်းတွေရောရှိပါလားဗျအဲ့ဒါလည်းသိပြသေးဗျဟုတ်ကဲ့ဒီလောက်ခုချိန်ထိကတော့ဒီဖြစ်တဲ့နေရာလဲတို့ကကျွန်တော်ရှိတဲ့နေရာတွေကျွန်တော်တော်ရင်းစခန်းလေးအဲ့ဒီတို့အထူးစစ်တပ်ခန့်နေရာဝယ်ဖြစ်တဲ့အတွက်ကျွန်တော်ဘတ်ကွန်ရွေးဖြစ်တဲ့တန်တဲ့ပွဲစဉ်နဲ့ပေါင်းပြီးမှတက်ခဲ့တာတော့မရှိဘူး။ကျွန်တော်လည်းဒီကိုပန်ကပ်ပွဲစဉ်အနေထားပဲရှိတယ်။တန်တဲ့ဒီအပိုင်းနဲ့ပေါင်းမှာသူစစ်စင်တက်ခဲ့တာလို့ပြန်လဲဝယ်တက်ပွဲပေါ်ဆောင်တဲ့အနေထားတော့အလိုလိုမရှိဘူး။ဟုတ်ကဲ့ကျွန်တော်တို့ဟိုမန္တလေးတိုင်းမိုးကုတ်ဆက်ပေါ့လေအဲ့ဒါအထီးကိုတိုက်ပွဲဖြစ်နေတယ်ဆိုတော့ဒီကျွန်တော်တို့ပြည်တွင်းထဲထီးကိုဟိုဖော်ဆောင်တဲ့တိုက်ပွဲဖော်ဆောင်နေတဲ့အနေအထားမျိုးရှိနေတယ်ပေါ့အဲ့ဒါအဲ့ဒီအခြေအနေလေးလည်းသိပြသေးပုံဘယ်လိုများပြောနိုင်မလဲဟုတ်ကဲ့ဒီမိုးကုတ်ကမှာတော့ကျွန်တော်2023လောက်ကလေးကဒီလူရှာပိတာဖြစ်တဲ့အခုတိုက်ပွဲဖြစ်တဲ့အချမ်းပေါ့မိုးကုတ်ရဲ့လောင်ချိုးဒီဒီအကြောင်းမဲ့အစပ်ပေါ့အဲ့ဒါကတော့2023လောက်ကလေးကဒီလိုအလူရှာပိတာဖြစ်တဲ့ကျွန်တော်ဒီအရင်ကလည်းဒီတိုက်ပွဲကြီးကြီးမားမားဆင်း2015လောက်အဲ့ဘက်မှာအကြီးကြီးမားမားတွေဖြစ်တဲ့ဒီလီယောင်တုံတက်ခိုက်တာတွေ့တဲ့ပြုလို့ရရှိပဲပြုမဲ့စတော့ကျွန်တော်ခွဲကိုလီယောင်နဲ့ပေါင်းစုအချင်းတက်ခိုက်လာတော့အဲ့ဒီဘုကုတ်ရဲ့အချမ်းမှုဖြစ်တယ်။ဒီကြားမှာတော့လုံးဝဒီတက်ဘကနေတဲ့ဒီဟိုဖြစ်လာတဲ့ကြားတော့ကြားရပေါ့။ရှိတယ်တော့ရှိတယ်။ဒီအားတော့ကျွန်တော်ကတော့မတူစီတက်ခိုက်ပြလာမှဘူးဒီကျွန်တော်လှူရှာနေမိတော့တူလာလာရပုစီစီတက်ခိုက်တော့တက်ဘပြန်နေဖြစ်ပေါ်တာဖြစ်တယ်။ဟုတ်ကဲ့ပါအခုလို့ဒီရှမ်းပြည်မြောက်ပိုင်းဘက်ကတိုက်ပွဲတွေပေါ့လေအဲ့ဒါကတော့တရုတ်ပြည်နဲ့နယ်စပ်ချင်းထိစပ်နေပေါ့အဲ့ဒီအတွက်ကြောင့်မို့လို့လေဒီတရုတ်ဟိုအထုကိုယ်စားလှယ်ကလည်းဒီနေပြည်တော်ထိလာပြီးတော့သူတို့တွေနယ်စပ်မြင်းတစ်ချောက်မှာဒေသမတည်မငြိမ်ဖြစ်နေတဲ့ကိစ္စကိုစစ်ကောင်စီဘက်ကသူတို့ပြောသွားတာမျိုးရှိပါတယ်အဲ့ဒီအပေါ်မှာတရုတ်ဘက်ကရောဘဘူတို့ TNL ဘက်ကိုရောလာပြီးတော့ဟိုပြောဆိုတာမျိုးရောရှိပါလားဗျဟုတ်ကဲ့ဒီ
ဘုရားကြောကုလို့ပြကြပြကျေးဇူးပြ။ဟုတ်ကျေးဇူးပါ။